ဘာသာရမတော်မဆာလူရောလူအေးကြီးဗျာသူကခေါင်းရံမွေရံကိုရောက်မှာငါ့ကိုတွေ့တော့တင်းញိုင်းသွားပြီးတော့တရားသွားပြီးကျင်းလာဘာသာ baby ဆိုတော့တေတာက6ဘာသာဘာငါအဲ့6 9 6ကိုမပုံးရင်အလိုက်မှာဘာသာညောက်ကြောင်မဟုတ်ဘူးလားဟုတ်တယ်လေညောက်ကြောင်တေပြီလေဘာသာဓမ္မရာလာပြီးတေတာလာဘာလာကြည့်အောင်ကြည့်အောင်တေတာအောင်လေဓမ္မရာလာပြီးတေတာလာလို့အုတ်ကြီးအမေးနေတယ်တော့ငိုရဲတောင်လဲနားတော်ကြီးပတ်ချွဲနဲ့ချွဲနဲ့အဲ့ဒါမရင်ငယ်စက်တိုင်းဟုတ်ဝင်ခွန်တော်တောင်းတာတဲ့လာမယ်ရွေးကောက်ပွဲမှာဘသူကိုရွေးရမယ်ဆိုတာခဏတော့သဘောပေါက်လို့ရည်ရောက်ကြဘာသာကြီးလဲလက်ပြသွားပြီတောင်းဟာဘာသာကြီးလက်ပြသွားပြီဟုတ်လားကျုပ်ကလည်းအာယုံခံလာတာကိုဘာသာဟာလေတောင်းလဲခြာနဲ့ပြမလက်ပြသွားပြီတောင်းအခုလာမယ်ရွေးကောက်ပွဲမှာငါ့ကိုမဲသေးချင်စိတ်ပေါက်လုပ်ပြရမယ်လားကြားလားအစောက်စကားများတော့ကွာဘာလို့ပြောလဲဟာယာနေတီဘိုးချိုးနေချီထားတော့ဘာယာနေတီဘိုးလောဘချီတဲ့ခမတို့ချမှာကိုဘာသာကြောက်အုံးနေခွနေပြီအရှင်ကြီးဘာသာလीငါ့ကိုသူ့ရဲ့တရင်ဝင်အကျိုးတော်ဆောင်ကိုစလဲဖြင့်ခတ်လိုက်တာလူတွေအားလုံးကယူနေတာရှင်တစ်ချိန်ကအာဘောခဏခဏပေးတယ်မယားဟောင်းကြီးအကျင်ကအရှင်ကိုပိတ်ဖိတ်တော်မူပါလေ။ဆုံးမရွေကြွခဲ့တော်မူပါအရှင်ကြီးရှင်။တရားတော်နဲ့ရှင်ပြီးတော့ဝင်းနေတာပဲ။အပြူကြီးနော်။သိနေတယ်။တင်းနေတာဟုတ်။ရှင်။အဲဘွားတော်မ။ငါအုတ်ကြီးကိုစော်ကားတအားများနေပြီနော်။ငါတပည့်နဲ့လှုပ်။အာဒီချိုး။ငါ OK မှာစော်ပြနေလားကိုပြက်စီအောင်လို့ရွာပြင်မှာဆက်သွားကြတာဘသူလဲ။ကိစ္စသူမတတ်သူပေါ်လာတာအငဲနဲ့နှစ်ပါးသွားခြင်းတို့ညှစ်ချက်ဘူးပြဖြစ်နေတာမဟုတ်ဘူးလားဘွားတော်မတက်တွေရွာစက်တင်နဲ့မကြည့်အောင်ဒါတို့လာဆက်လို့မရဘူးနေသွားတော့ခင်ဗျားတို့သွားဟုတ်ကောင်မင်းပါသွားဘိုင်ယန်နတီဝိုးချိုးနေချီထားတော့ဘိုင်ယန်နတီဝိုးလောဘချီတဲ့ခင်ဗျားတို့ချမှာကိုဘာသာကြောင်အုံးနေခွန်းနေပြီအော်နင်ကြားမှာဘလူတွေငုံနေကြတော့။နင်ကဘလူနဲ့အိတ်ချင်တာလို့ငန်းနေလား။ဆက်ဆက်ဒီကြားတော့ဖြစ်လို့လေ။ဟုတ်တော့ငါတရားရောက်ရှာပြီးမယ်။